မျောနဲ့ထားတဲ့ရာရဲကိုရရှိခဲ့လို့အပြော်လုံးနေရတဲ့မျက်မျက်မြင်ဆိုတော့ကိုအောင်ကိုကိုအားလုံးပဲမိကလာပါနောက်နေ့ TV မြန်မာကနေကြိုဆိုလိုက်ပါတယ်ရန်ကုန်လမ်းမကြီးတဲ့ပေါ်မှာတလန်းဝင်တလန်းထွက်တချင်းဆိုရကနေသူ့ရဲ့တရင်တချင်းနေနဲ့နမယ်ကြီးလာတဲ့ကိုအောင်ကိုကိုကိုတော့ပရိသတ်ကြီးတို့အားလုံးသိရှိကြလိမ့်မယ်လို့ထင်ပါရဲ့နော်ကိုအောင်ကိုကိုဟာစက္ကူအာယုံကွယ်ပြောင်းနေရပေမဲ့လည်းဖျားပေးတဲ့ဆုလက်တစ်ခုအနေနဲ့တာယာနာပြော့ဖဲဂိယုနာအတန်လေးကိုပိုင်ဆိုင်ထားနိုင်ပါတယ်ပြီးခဲ့တဲ့ရက်မှာလဲကိုအောင်ကိုကိုကသူ့ဘဝမှာတခါမှမမျောလင့်ခဲ့ဘူးတဲ့စတိတ်စင်ကြီးတစ်ခုပေါ်မှာတချင်းတီဆိုဖြောပြပေးဖို့အခွင့်အရေးတစ်ခုရရှိလာခဲ့ပါတယ်မြမစတာတိတ်ဆိုပြန်ပွဲကနေတချင်းတွေနဲ့ဖြောပြပေးဖို့ဖိတ်ကြားခြင်းခံရပါတယ်မြမစတာတိတ်ဆိုပြန်ပွဲမှာတင်းစရာမြင့်မို့အောင်ရေဘကဝင်းတို့ကဒိုင်လူကြီးအနေနဲ့အကက်ဖြတ်ကြတာဖြစ်ပါတယ်ဒါကြောင့်မို့ကိုအောင်ကိုကိုကနမဲကြီးတရေးစရာတွေရှိမှဖြောပြရမှာမို့စိတ်တွေအရန်လှုပ်ရှားပြီးကြောက်နေတာမျိုးတွေပါဖြစ်နေခဲ့ပါတယ်။ဆရာထွေးတရေတချင်းနဲ့ဖြောပြခဲ့တာဖြစ်ပြီးကိုအောင်ကိုကိုအတွက်မမျောလင့်ထားတဲ့အရာတွေနဲ့ကြုံတွေ့ခဲ့ရပါတယ်။ကိုအောင်ကိုကိုကမြမစတာတိတ်ဆိုပြန်ပွဲကနေသိန်းတရာ surprise လက်ဆောင်ရရှိခဲ့ပါတယ်။မမျောလင့်ထားပဲနဲ့အခုလိုကြီးကြီးမားမားလက်ဆောင်တစ်ခုကိုရရှိလိုက်တဲ့အတွက်ကိုအောင်ကိုကိုကအတိုင်းမသိဝါသနေပါတယ်။ကိုအောင်ကိုကိုတို့ကချိုးတက်တဲ့မိသားစုဖြစ်တဲ့အတွက်အခုလိုသူ့ရဲ့အမှုပညာပေါ်ချီးမြှင့်တဲ့အပေါ်မှာအရန်ကိုချီးနှုတ်ပြီးပီတိဖြစ်နေရပါတယ်။ကိုအောင်ကိုကိုအတွက်ပျော်ရွှင်မှုတွေကဒီတစ်ခုတင်ပဲလားဆိုတော့မဟုတ်ခဲ့ပါဘူး။သူသိချစ်ပြီးမြန်နိုးရတဲ့ဆရာထွေးရင်တဲ့တချင်းတွေကိုလည်းလက်ဆောင်ရရှိခဲ့ပါတယ်။ထွေးရင်တဲ့တချင်းတွေကိုလိုက်စော်ကြတဲ့လူတွေထက်မှအခြားကောင်းတဲ့သူတွေလည်းအများကြီးရှိနိုင်ပေမယ့်ကိုအောင်ကိုကိုကတော့ထွေးရင်တဲ့ကိုအလွမ်းပြည့်ဖြစ်အောင်အထိရင်းနှဲရအောင်တည်ဆောက်နိုင်သူပေါ့။ပရိသတ်တွေကပဲသဘောကျတာမဟုတ်ပဲ။သူ့ရဲ့တဲ့တချင်းချို့ကိုရေးထားပေးဖို့တဲ့တေးစရာချို့ကပါသဘောကျနှစ်သက်ပြီးချီးကျူးနေကြတာပါနမဲကြီးတေးစရာမြင့်မောင်ကလည်းသူ့ရဲ့တဲ့တချင်းတွေကိုဘဝနဲ့ထက်တူကြအောင်နေပါပြန်ဆိုနိုင်ခဲ့တဲ့ကိုအောင်ကိုကိုကိုသူ့ရဲ့တဲ့အတွက်ရေးပေးခဲ့တဲ့တူနိုင်မဲ့ယရနာတချင်းလေးကိုလက်ဆောင်ပေးခဲ့ပါတယ်ဒီတချင်းလေးဟာဆရာငှက်ရဲ့ရန်ကုန်အောင်မြင်ခဲ့တဲ့တချင်းလေးဖြစ်တာကြောင့်ကိုအောင်ကိုကိုကဝမ်းသာပျော်ရွှင်နေရပါတယ်အတတ်ပညာရဒီတချင်းကိုအခြားသူတွေကကောင်းကောင်းလေးစုံနိုင်လောက်ပါလိမ့်မယ်ဒါပေမဲ့ဘဝနဲ့ထပ်တူကြမှုအစစ်မှန်ဖြစ်မှုလောက်မှာတော့ထွေးထင်ပြီးကိုအောင်ကိုကိုကအကောင်းဆုံးတည်ဆုံနိုင်ခဲ့ပါတယ်ဆိုပြီးဆရာမြင့်မောင်ကချီးကျူးစကားဆိုခဲ့ပါတယ်။ပြီးခဲ့တဲ့ရက်ကလည်းတင်းရင်နဲ့အစောရောဟဲလီကကိုအောင်ကိုကိုအတွက်တချင်းလေးတစ်ပုဒ်လက်ဆောင်ပေးခဲ့ပါသေးတယ်။ထွေးထင်အတွက်ဟဲလီဘဝမှာတစ်ပုဒ်ထဲရေးပေးခဲ့ပူပြီးတန်ဖိုးမဖြတ်နိုင်တဲ့ပြန်မလာတော့ဘူးကွယ်ဆိုတဲ့တချင်းလေးကိုလက်ဆောင်ပေးခဲ့တာဖြစ်ပါတယ်။ကိုအောင်ကိုကိုကတော့အခုလိုသူ့ဘဝမှာတခါမှမမျောလင့်ထားဖို့တဲ့အရာတွေကြောင့်အရန်ကိုပျော်ရွှင်နေခဲ့ရပါတယ်။မျက်မျက်မြင်တယောက်ဖြစ်ပေမဲ့အားငယ်ခြင်းနေမရှိပဲစူးစမ်းအထောက်မှုတွေရှိတာကြောင့်အလားလာများစွာရှိတဲ့အစိုးရတယောက်ဖြစ်လာရပါပြီ။ပရိသတ်ကြီးအနေနဲ့ရောအတန်ပါရမီကောင်းပြီးရောသားစူးစမ်းလာတဲ့မျက်မျက်မြင်ဆိုတော့ကိုအောင်ကိုကိုရဲ့ရှေ့ဆက်ရမယ့်ဂီတခီးလန်းအတွက်အားပေးစကားလေးတွေပြောပြခဲ့ကြပါအောင်ရှင်။အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေ။နေ့ရက်တိုင်းအတွက်ဘေးကင်းပျော်ရွှင်ပါစေရှင်။